တင်ဟာအလုတ်ခွင်မှာပဲဖြစ်လူမှုပတ်ဝန်းကျင်မှာပဲဖြစ်အမားရွေးမရှိအရာရာပြီးပြည့်စုံအောင်နေထိုင်ပြနေသလားကိုအမြဲတမ်းအမားကင်းနေတယ်ဘာဖြစ်ချက်မှမရှိဘူးလို့လူတကာသိအောင်ပြသနေတာဟာတကယ်တော့အလွန်အန္တရာယ်များတဲ့လုပ်ရက်တစ်ခုပါတင်ဟာကိုကာကွယ်နေတယ်လို့ထင်ရပေမဲ့တကယ်တော့တင့်နောက်ကွယ်မှာတင့်ကိုဖျက်ဆီးမဲ့အတန်တိတ်ရန်သူတွေကိုကိုယ်တိုင်မွေးမြူနေမိတာဖြစ်နိုင်ပါတယ်ဘာဖြစ်လို့လဲသိလားလူတဘာဝဟာခါတီးလုံးလို့ပါလူတွေဟာတခြားသူတွေရဲ့အောင်မြင်မှုကိုကြည့်ပြီးဝမ်းသာနိုင်ကြပေမဲ့တင်ကအပြစ်အနာစာကင်းပြီးအရန်ကိုတော်လုံးတက်လုံးပြီးပြည့်စုံလို့နေတဲ့အခါဘေးကလူတွေရဲ့စိတ်ထဲမှာမနာလိုဝန်တိုစိတ်ထဆူတဲ့ကင်ဆာဆဲဟာတိတ်တဆိတ်ကြီးထွားလာတတ်ပါတယ်ဒီမနာလိုစိတ်ကနေတဆင်တင့်ကိုဒုက္ခပေးမဲ့တင့်ကိုနေရာကနေဆွဲချမဲ့အကွက်6တွေကိုသူတို့စတင်ဖန်တီးကြပါလိမ့်မယ်ဒါကြောင့်မလို့ကမ္ဘာကျော်မဟာဗျူဟာပညာရှင် Robert Greene ကသူ့ရဲ့ The 48 Laws of Power စာအုပ်ထဲမှာဘယ်တော့မှပြည့်စုံလုံးသူတယောက်လိုမပြပါနဲ့လို့သတိပေးထားတာပါကိုယ့်ရဲ့အားနည်းချက်အသေးဖွဲလေးတွေကိုတမင်တကာထုတ်ပြခြင်းဖြင့်တပားသူတွေရဲ့မနာလိုမှုကိုပပနက်လွှဲပြောင်းပြရပါမယ်ဒီနေ့ Wisdom Lightning Video မှာတော့ဒီစာအုပ်ရဲ့အဆင့်မြင့်ဆုံးနောက်ဆုံးပိတ်နိယာမတွေဖြစ်တဲ့ဝါ45ကနေ48အထိပါဝင်တဲ့အနှစ်သာရတွေကိုတင်ဆက်ပေးသွားမှာပါတင်ရဲ့ပြည့်စုံမှုကိုဘယ်လိုဖုံးကွယ်မလဲအချိန်လုံးပြီးမပျက်စီးအောင်ပွဲရချိန်မှာဘယ်လိုရက်တက်ရမလဲရန်သူမျက်စိကိုလှည့်စားပြီးကစားပွဲတစ်ခုလုံးကိုဘယ်လိုထိန်းချုပ်မလဲဆိုတဲ့တန်ဖိုးကြီးမဟာဗျူဟာတွေကိုလက်တွေ့ဘဝအသုံးချပုံတွေနဲ့တကွအသေးစိတ်မျှဝေပေးသွားမှာဖြစ်ပါတယ်ဘဝကစားပွဲမှာအမြဲတမ်းအသာစီးရပြီးကိုပပနက်ကာကွယ်ခြင်းနဲ့ဆိုရင်တော့ဒီဗီဒီယိုကိုအဆုံးထိကြည့်ရှုဖို့ဖိတ်ခေါ်ပါတယ်အခုလိုဗဟုသုတတွေအမြဲရရှိဖို့အတွက်ကျွန်တော်တို့ရဲ့ Wisdom Lightning Channel ကိုလည်းအခုပဲ Subscribe လုပ်ထားလိုက်ပါဦးကဲအာနာဆက်ရဲ့နောက်ဆုံးပိတ်လှုပ်ဝက်ချက်တွေကိုအတူတူစတင်လိုက်ရအောင်ဗျာကဲဒီကနေ့ရဲ့လေးလာသုံးသပ်မှုအစီအစဉ်လေးကနေကြိုးဆိုပါတယ်ဒီနေ့မှာတော့ကျွန်တော်တို့လူသားတွေရဲ့သဘာဝကိုနည်းနည်းလေးလာသွားမယ်အဆင့်မြင့်ဆွေးနွေးမှုတစ်ခုလုပ်သွားမှာပါတကယ်တော့လူတွေဟာရုတ်တရက်ပြောင်းလဲတွေကိုဇီဝကာမအရာကိုဘယ်လိုမျိုးအပြင်းကြံဆန့်ကျင်တတ်ကြတယ်လဲပြီးတော့အရန်ပြေပြင်းစုံလွန်းတဲ့သူတွေကိုဘာကြောင့်အလိုအလျောက်မုံတီးတက်ကြတယ်လဲဆိုတာတွေကိုဥပဒေ45နဲ့46ကနေတဆင့်ဖြေချသွားမှာပါဒီကြောင်းရာတွေကနေ့စဉ်ဘဝမှာတော့လူငောင်းခွင့်မှာပါတကယ်ကိုအသုံးဝင်တာမို့လို့အတူတူလေးလာကြည့်လိုက်အောင်တမဆောင်ရင်လည်းနည်းနည်းတော့လက်ခံခတ်နိုင်မယ်အမှန်တရားတစ်ခုကိုပြပြချင်းပါတယ်လူတွေကလေပါစကတာအပြောင်းလဲကိုလိုလာတယ်အောင်မြင်မှုကိုထင်ကြီးတယ်လို့ပြောတတ်ကြပေမဲ့တကယ်ဦးနောက်ရဲ့အလိုလိုပုံကအဲ့လိုမဟုတ်ပါဘူးကျွန်တော်တို့ကအကျိုးအကြောင်းစီလို့ဆိုတာတွေးခေါ်နိုင်တယ်လို့ထင်အောင်ထင်မှထင်နေတတ်ကြတာပါတကယ်လက်တွေ့လူတစ်ပါးကတော့အပြောင်းလဲနဲ့လူတစ်ပါးရဲ့ကြီးကျယ်ခန္ဓာမှုတွေကိုတတိကြီးထားပြီးဆန့်ကျင်ဖို့အလိုလျောက် program ရေးသွင်းခံထားတာတလို့ပါပဲအပိုင်းတစ်တီထွင်မှုရဲ့စိတ်တန်ရာဒီဘက်မှာတော့နေ့စဉ်လှုပ်ရိုးလှုပ်ဆင်နေတဲ့စနစ်တကျအသစ်တီထွင်ပြောင်းလဲမှုတွေကြားကပြင်းထန်တဲ့ပို့တိုက်မှုတွေကိုလေ့လာကြည့်ကြပါမယ်ဒီလိုဗျစိတ်ကူးတွေကအပြောင်းလဲဆိုတာအင်မတန်စိတ်လောက်ရှာစရာကောင်းတယ်အားလုံးကလည်းလိုချင်ကြတယ်ဒါပေမဲ့တကယ်နီးစဉ်ဘဝဖြစ်သားမှုအဆင့်မှာကြီးမားတဲ့အပြောင်းလဲတွေကိုလက်တွေ့လုပ်ရပြီဆိုရင်ကောဘာဖြစ်သွားမလဲလူတွေအတွက်အရန်ကိုစိတ်နှုတ်ရဖြစ်စရာကောင်းတော့ပါတယ်လုံခြုံမှုမရှိတော့ဘူးလို့ခံစားရပြီးကြောက်စရာကောင်းတဲ့လာပြင်းကြီးတစ်ခုတည်းကြာသွားတယ်လို့ကိုဖြစ်တတ်တာပါဆိုတော့လူတွေကအပြောင်းလဲကိုတီးရရတာသဘောကြတာပါလက်တွေ့မှာတော့အရန်ကိုကြောက်ရွံ့တတ်ကြပါတယ်ဥမာတစ်ခုဖျားရရင်ကျွန်တော်တို့လူသားတွေကိုအလေးအကျင့်ရဲ့သားကောင်ဖြစ်တဲ့ကြောင်တကောင်နဲ့နိုင်ရှင်ကြည့်လို့ရပါတယ်။ကြောင်တွေဟာသူတို့နေသားကြနေတဲ့ယင်းနီးပြီးသားပဝင်းကျင်ရဲ့နှွေးထွေမှုကိုတိတ်ခုံမင်းတာသိကြတယ်မလား။အဲ့ဒီလှုပ်ရိုးလှုပ်စင်ကိုရုတ်တရက်သွားဖြက်စီးလိုက်ရင်သူတို့ကအယမ်းကိုစိတ်ရှုပ်ထွေးပြီးယူးသွက်မတက်တုံပြန်တက်ကြပါတယ်။လူတွေဟာလည်းအတူတူပါပဲ။ရုတ်တရက်ကြီးမားတဲ့အပြောင်းလဲတွေလှုပ်လိုက်တာဟာလူတွေရဲ့စိတ်ပိုင်းဆိုင်ရာကိုအပြင်းထန်တုံပြန်ဆန့်ကျင်လောင်တွန်းအားပေးလိုက်သလိုဖြစ်သွားတတ်ပါတယ်နိုင်ငံရေးတွေးခေါ်ပညာရှင်မက်ကယ်ဗီယလီစကားတခွန်စီပါတယ်အဲ့ဒါကအရာရာကိုစနစ်တစ်ခုနဲ့အစဖြူဖို့ဆိုတာတော့ခက်ခဲတဲ့အရာမရှိတော့ဘူးတဲ့တိတ်မှန်တာပေါ့ဖွဲ့စည်းပုံတွေဟိုရုတ်တရက်အပြောင်းလဲလောက်တာဟာမတည်ငြိမ်မှုနဲ့ဆန့်ကျင်မှုတွေဟိုတခြားပေါက်ဖြစ်လာစေတာကိုဒါကြောင့်အတင်းတမအင်ဟာတုံးပြောင်းလဲတာထက်ဆိုင်ရင်တေချာတွက်ချက်ထားတဲ့ viewer ကြချင်းကပ်မှုမျိုးလိုရပါတယ်ယနေ့ခေတ် corporate လောကမှာဆိုရင် manager တစ်လောက်ကကုမ္ပဏီဖွဲ့စည်းပုံကိုချက်ချင်းအကုန်စင်ပြောင်းပြလိုက်မဲ့အစားဝန်ထမ်းတွေရဲ့စန့်ကျင်မှုကိုရှောင်ရှားနိုင်အောင်တတိပိချင်းအသားကြောင့်အကောင့်ထဲဖွေရတယ်လို့မျိုးပေါ့ဗျာအပိုင်းနဲ့အပြောင်းလဲကိုအစင်လာတွေအောက်မှာဖုံးကွယ်ထားခြင်းဒီအပိုင်းမှာတော့အသက်ဆန်းတွေကိုရိုးရအစင်လာဟောင်းတွေအောက်မှာဘလို့ညံသုံးပြီးဖုံးကွယ်မလဲဆိုတာရှိကြပါမယ်ပြုတ်ပြင်ပြောင်းလဲမှုဆိုတဲ့အစိတ်ကိုတကြားကဖို့ဆိုရင်ဖြူဟာမြောက်အဆင့်3ဆင့်ရှိပါတယ်အဆင့်1အနေနဲ့အရင်ကသုံးခဲ့တဲ့ယာတုအမည်တွေပွန်ဆာဟောင်းတွေကိုဒီတိုင်းပဲဆက်ထားလိုက်ပါအဆင့်2ကတော့ဘာစကားနဲ့အဆင့်လာကိုလေးစားကြောင်းတန်ဖိုးထားကြောင်းအမြဲပြောနေဖို့ပါပြီးရင်အဆင့်3အဲ့လိုလုံခြုံတဲ့အတွင်ပင်နောက်ွယ်မှာကိုလှုပ်ခြင်းနဲ့ကြီးမားတဲ့အပြောင်းလဲတွေကိုတိတ်တဆိတ်လှုပ်ဆောင်လိုက်ပါဒီနည်းနဲ့အဖွဲ့အစည်းရဲ့စန့်ကျင်မှုတွေကိုရင်းနှီးပြီးသားအဝတ်စားတွေဖုံးအုပ်ပြီးအလွယ်တကူကျော်လွှားနိုင်တော့ပါလိမ့်မယ်
တမိုင်းကြောင်းမှာလည်းဒီနီလန်းကိုအောင်မြင်စွာအသုံးချခဲ့တဲ့တာရကတွေအများကြီးရှိပါတယ်ဥပမာပြောရရင်မော်စီတုံးဟာတရုတ်ပြည်မှာကြီးမားတဲ့အပြောင်းလဲတွေလုပ်ဖို့ရှေ့ခေတ်တွေးခေါ်ပညာရှင်တွေနဲ့ခိုင်းနိုင်ပြီးနေရာယူခဲ့ပါတယ်ဧကာလဝိုင်းမန်ဆိုရင်လည်းသူလှုပ်ချင်တဲ့ပြုပြင်ပြောင်းလဲမှုတွေတရားဝင်ဖြစ်အောင်ရှေးဟောင်းစာပေတွေကိုအသုံးချခဲ့တာပါအီတလီကမက်ဒီချီမီသားဆိုရင်လည်းတမရနိုင်ငံဆိုတဲ့အုပ်ချုပ်ရေးပုံစံကိုအပေါ်ယံဆက်လက်ထိန်းသိမ်းထားဟန်ပြပြီးအာဏာကိုတိတ်တဆိတ်ချုပ်ကင်ခဲ့ကြတယ်အတိတ်ကာလရဲ့အရေးအယောင်တွေဟာကြီးမားတဲ့အပြောင်းလဲတွေကိုလုံခြုံစွာတဲဆောင်လာပေးနိုင်တဲ့ AMR Trojan မင်းကြီးတစ်ခုဖြစ်တယ်ဆိုတာဒီအချက်တွေကသတ်တည်ပြနေတာပါပဲကဲဒီနေရာမှာအင်မတန်အရေးကြီးတဲ့မေးခွန်းတစ်ခုပေါ်လာပါပြီအပြောင်းလဲကိုအောင်မြင်စွာလှုပ်ဆောင်နိုင်ပြီးလိုချင်တဲ့အောင်မြင်မှုကိုလည်းရပြီဆိုပါစို့အဲ့ဒီအောင်မြင်မှုကြောင့်မလွဲမသွေဖြစ်ပေါ်လာမဲ့ပတ်ဝန်းကျင်ရဲ့မနာလိုဝန်တိုမှုမုန်းတီးမှုတွေကိုဘလို့ရှင်းတန်းကျော်လွှားကြမလဲလူတယောက်ဟာအပြောင်းလဲကိုကျွမ်းကျင်စွာလုပ်နိုင်ရင်တော့အောင်မြင်မှုရဲ့နောက်ခွဲမှာဇီဝကမအရာကိုအင်မတန်အန္တရာယ်ကြီးတဲ့အရာတစ်ခုကအမြဲကတ်ပါလာတတ်ပါတယ် အဖိုင်း3တေစေလောက်တဲ့မနာလိုမှုစိတ်ပညာတာလွန်ထုခဲနေချင်းရဲ့အမောင်ဖတ်ချမ်းနဲ့အန်ဒီရဲ့ကြီးမားလာတဲ့မနာလိုဝန်တိုမှုကိုကြောင့်ကိုဆက်လက်လေ့လာကြည့်ကြရအောင် မနာလိုဝန်တိုမှုအင်္ဂလိပ်လို MV ဆိုတာထာမန်ခန်းစားချက်လေးတစ်ခုမဟုတ်ပါဘူးသူတစ်ပါးထက်နှိမ်ကြနေတဲ့အောင်မြင်မှုမရှိဘူးဆိုတဲ့ခန်းစားချက်ကနေမြဖျားခံလာတဲ့တိတ်တဆိတ်အမြင့်တွေ့တဲ့ NDA ကြီးတဲ့စိတ်ခံစားမှုတစ်ခုပါလူတိုင်းဝိုင်းမှာငါသူ့ကိုမနာလိုဖြစ်နေတယ်လူဝင်ခံမှုကလုံးဝကိုလက်ခံနိုင်စရာမရှိတဲ့ကိစ္စလေးဒါကြောင့်ဒီစိတ်ကိုအားလုံးကအမြဲတမ်းဖုံးကွယ်ထားကြပါတယ်ဒါပေမဲ့ဒါဟာကြာလာရင်မတိမတာနဲ့တစ်ဖက်သားကိုဖြစ်စည်းလို့တဲ့အဖြစ်မှုတွေစီကိုအလိုလိုဥတီတွားစေတတ်ပါတယ်တစဒပညာရှင်qui estခက်ခက်တဲ့စကားလေးတစ်ခွန်းကတကယ့်ကိုထိမိပါတယ်မနာလိုခြင်းဆိုလားမပျော်ရွှင်နိုင်တဲ့လေးစားမှုပါတယ်ဆိုလိုတာကကိုယ့်အနာမှာအရန်ကိုထုချွန်ထက်မြက်ပြီးအောင်မြင်နေတဲ့သူရှိနေတဲ့အခါကျန်တဲ့သူတွေရဲ့ဘဝတိုးတက်မှုရပ်တန့်နေခြင်းနဲ့သာမန်တာဖြစ်နေခြင်းတွေကပိုပြီးထင်ရှားပေါ်လွင်သွားစေလို့လူတွေဟာနာကျင်စွာခံစားရတတ်ပါတယ်အဲ့ဒီလိုနာကျင်မှုကနေမှမနာလိုစိတ်ဆိုတာအစပြိုလာတာပါပဲဒါဆိုရင်တကယ်လက်တွေ့မှာအဲ့ဒီဖုံးကွယ်ထားရဲ့လက္ခဏာတွေကိုဘယ်လိုဖတ်ရမလဲစောင့်ကြည့်ကြည့်ပါတယောက်ယောက်ကတဆုံတဦးကိုအလွန်အမင်းမြောက်ပင်ချီကျူးနေပြီဆိုရင်တတိထားပါတော့အဲ့ဒါပြုတ်ကျဖို့ပြင်ဆင်ပေးနေတာဖြစ်နိုင်ပါတယ်နောက်ပြီးအကြောင်းမဲ့ခနဲတဲ့စကားတွေဆိုတာသူတို့ရဲ့နည်းနည်းနှိမ့်ချနေတဲ့ခံစားချက်တွေကိုဖုံးကွယ်ထားခြင်းလို့လောက်ကပါအလွန်ကျွမ်းအသေးစိတ်လိုက်ဝေဖက်နေခြင်းဟာလည်းသူတို့ကိုယ်တိုင်ရဲ့ကြာရှောင်းမှုတွေကိုအာယုံလဲခြင်းလို့လုံနေကြတာဖြစ်တတ်ပါတယ်ဒါတွေဟာအတန်တိတ်ရန်တူတွေရဲ့လှုပ်ဝက်အဖြူးမှုတွေပဲဖြစ်ပါတယ်စာရေးဆရာဂျိုးအော်တန်နဲ့သူရဲ့လက်တွဲပေါ်ကန်နက်ဟာလီဝါတို့ရဲ့ခြေခွဲခွဲဇက်လန်ကဒီမနာလူမှုရဲ့ကြောက်စရာကောင်းမှုကိုအကောင်းဆုံးတက်တည်ပြနေပါတယ်။ဂျိုးအော်တန်ဟာအင်မတန်အောင်မြင်လာတဲ့အခါသူ့ရဲ့အောင်မြင်မှုတွေကိုအထားစီးမရှိပြတ်သားခဲ့ပြီးလူတိုင်းရဲ့အာရုံစိုက်မှုကိုရယူခဲ့ပါတယ်။ဒီအချိန်မှာသူနဲ့တွဲလို့တဲ့ဟာလီဝါကတော့အရေးတစ်ခုလောထစ်ဖြည်းမြင့်မြင်လာပြီးမနာလူမှုတွေအကြီးအကျယ်ကြီးထွားလာခဲ့ပါတယ်။အဲ့ဒီလိုမနာလိုမှုဆိုတဲ့ညက်ဆက်စီးကြောင်းကိုတိကျမိပင်ချစ်ဆက်မလုပ်ဖေးတဲ့အခါနောက်ဆုံးမှလူတက်မှုအထိဖြစ်သွားပြီးအလုံးစုံပျက်စီးခြင်းစီကိုရောက်သွားခဲ့ရပါတယ်တကယ်ကိုရင်လေးစရာပါပဲအပိုင်းလေးဗျူဟာမြောက်အားနည်းချက်များနဲ့အာယုံလွှဲခြင်းဒီပိုင်းမှာတော့လူတွေရဲ့မနာလိုမှုကိုအာယုံလွှဲမဲ့တမ်းပြန်ဗျူဟာတွေကိုလေ့လာကြည့်ကြပါမယ်ကိုယာယာပြီးစုံနေတဲ့ပုံစံဖမ်းခြင်းကအင်မတန်အန်တရည်များပါတယ်။ဘာလို့လဲဆိုတော့တက်စိတ်တဲ့ရန်တူတွေကိုမွေးမြူသလိုဖြစ်ပြီးကိုအထီးကျန်သွားစေလိုပါပဲ။ဒါပေမဲ့အန်တရည်မရှိရဲ့အားနည်းချက်လေးတွေအကျင့်ဆိုးလေးတွေကိုတမင်ထုတ်ပြခြင်းကတော့လူသားဆက်မှုကိုပေါ်လွင်စေပြီးမနာလိုမှုတွေကိုအာရုံလွှဲပေးပါတယ်။ခေတ်တစ်ဥပမာအနေနဲ့ပြောရရင်အာမင်တဲ့ဆုံးဦးတီထွင်တို့တွေလူမှုကွန်ရက်ကနာမည်ကြီးသူတွေဟာသူတို့ရဲ့အခက်အခဲတွေကြာရှုံးမှုတွေကိုပွင့်ပွင့်လင်းလင်းဝေမျှတတ်ကြတာတွေ့ဖို့မှာပါ။ဒါဟာမနာလိုမှုကြောင့်ဖြစ်လာတတ်တဲ့ cancel culture လို့ခေါ်တဲ့ဝိုင်းဝန်းပိတ်ပင်မှုအန္တရာယ်နဲ့ဗျူဟာကြကာကွယ်နေကြတာပဲဖြစ်ပါတယ်။သမိုင်းမှာဒီလိုအာယုံလွယ်တဲ့ဗျူဟာကိုအကောင်းဆုံးအသုံးချသွားသူကတော့ကိုစီမိုဒီမတ်တီချူပါပဲ။သူဟာအင်မတန်ချမ်းသာပြီးတောစားအာနာကြီးမားပေမဲ့တာမန်လူတွေလိုပဲရိုးရိုးရှင်းရှင်းဝတ်စားတဲ့ခန္ဓာရဲ့မြင်ကိုမရှိပဲတာမန်မီးကိုသာစီရဲ့။ပြီးတော့သူရဲ့အောင်မြင်မှုတွေလှုပ်ဆောင်ချက်တွေကိုလည်းတခါတည်းရဲ့အကြံဉာဏ်ကြောင့်ပါဆိုပြီးအမြဲလွဲချတတ်ပါတယ်။ဒီလိုရိုးရှင်းတဲ့အသွင်ပြင်နောက်ွယ်မှာကြီးမားတဲ့အာဏာကိုကျွမ်းကျင်စွာဖုံးကွယ်ထားနိုင်ကြလို့လူထုစီကလာမဲ့တေစေလောက်တဲ့မနာလိုမှုအနေကိုအောင်မြင်စွာချီးဖြတ်နိုင်ခဲ့တာပါ
စကဒါတွေကိုအနစ်ချုပ်ကြည့်လိုက်ရဲ့အတွင်းပင်တွေကိုကျွမ်းကျင်စွာထိန်းချုပ်နိုင်ခြင်းဟာလူတဘာဝကိုကျွမ်းကျင်စွာထိန်းချုပ်နိုင်ခြင်းပဲဖြစ်ပါတယ်အဖွဲ့အစည်းကြီးတစ်ခုအတွင်းမှာကြီးမားတဲ့အပြောင်းလဲတွေလုပ်ဖို့နဲ့ကိုယ်ပိုင်အောင်မြင်မှုတွေကိုရေရှည်ထိန်းသိမ်းဖို့ဆိုတာဘလောက်အစွမ်းအားရှိတယ်ဘလောက်ယူတိကျကျတွေးခေါ်နိုင်တယ်ဆိုတာထက်လူသားတွေရဲ့မလုံခြုံမှုစိုးရိမ်စိတ်တွေကိုဘလောက်တနာကျင်နာစွာနဲ့ယဉ်နီနာတဲ့တယ်လဲဆိုတဲ့အပေါ်မှာယာနှုံးပြမှုတည်နေပါတယ်ဒီလင်းလာသုံးသပ်မှုအစီအစဉ်လေးမဆုံးခင်မှာစဉ်းစားစရာနောက်ဆုံးမေးခွန်းလေးတစ်ခုခြံထားခဲ့ပါစေမိမိတို့တွန်းအားပေးနေတဲ့ပြောင်းလဲတဲ့နဲ့ပြသနေတဲ့အောင်မြင်မှုတွေဟာတခြားသူတွေကိုတကယ်ပဲခွန်အားဖြစ်စေရလားဒါမှမဟုတ်မလွဲမသွေကြရှုံးစေမဲ့အစိအစံတွေကိုသူတို့ရဲ့စိတ်ထဲမှာတိတ်တဆိတ်စိုက်ပြုံးနေတာများလားကိုယ့်ရဲ့အောင်မြင်မှုတွေအတိတ်ထွေမှုတွေကိုကဘာကြီးကိုဘလို့ပုံစံနဲ့ပြသနေတယ်လဲဆိုတာကိုချက်ချင်းပြန်လဲသုံးသပ်ကြည့်ဖို့အကြံပြုရင်းဒီအစီအစဉ်ကိုဒီမှာပဲရပ်နားလိုက်ပါစေအတူတူလေးလာပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ကဲဒီနေ့လေးလာသုံးသပ်မှုကိုနဲ့ကြိုးဆိုပါတယ်ဒါလူစိတ်သဘာဝရဲ့ကွယ်ဝတ်ထားတဲ့အမှန်တရားတွေနဲ့အမြင့်ဆုံးစွမ်းအားတွေကိုပေါင်းစပ်ပေါ်ထုတ်ပေးမယ့် Master Class အဆင့်ရှိတဲ့သင်ခန်းစာတွေကိုတော့ပြောလို့ရပါတယ်။တမိုင်းကြောင့်အသေးစိတ်တွေထက်စစ်မှန်တဲ့ view ဟာမှတ်အနှစ်သာရတွေကိုပဲအဓိကထားပြီး direct ဆွေးနွေးသွားကြအောင်။နပိုလီယန်ပြောခဲ့မှုတဲ့စကားတစ်ခုရှိတယ်။အောင်မြင်မှုရနေတဲ့အချိန်ဟာအန်တရဲ့အများဆုံးအချိန်ပဲတဲ့။ဆိုတော့အောင်မြင်မှုဆိုတာအများအားလုံခြုံတယ်လို့ထင်နေကြတဲ့တမယုတ်ချယူဆာကီလို့ဒါလုံးဝရိုက်ချိုးပြလိုက်တာပဲပေါ့တကယ်မှာပြောမြောက်စဉ်းစားတတ်သူတွေတီးထားတာတခုကအမြင့်ဆုံးအောင်မြင်မှုကိုရလိုက်တဲ့အခိုက်အတန့်ဟာခေါင်းလုံးတယောက်အတွက်ကိုပြန်ဖျက်ဆီးမိဖို့အလွယ်ကူဆုံးအချိန်ဖြစ်နေတယ်ဆိုတာပါပဲစဉ်းစားကြည့်လေအောင်မြင်မှုကဘာလို့ပျက်စီးခြင်းကိုခေါ်ဆောင်လာတတ်တာလဲတကယ်ကိုစိတ်ဝင်စားစရာပဲနော်ဒီနေ့ဆွေးနွေးမယ့်အထူးကအပိုင်း၅ပိုင်းရှိပါတယ်အောင်မြင်မှုရဲ့အန်ဒီရဲ့လွန်ကျူးခြင်းရဲ့စိတ်ပညာပုံသဏ္ဍာန်ရှိခြင်းရဲ့အားနည်းချက်ပုံသဏ္ဍာန်မဲ့ချင်းဆိုတဲ့လက်နက်နဲ့နောက်ဆုံးမှာတော့ခေတ်သစ်မဟာဗျူဟာအထုံးချမှုတွေအကြောင်းကိုလေ့လာသွားကြပါမယ်။ရှေ့ခေတ်စစ်ပရဲတွေကနေခေတ်သစ်စီးပွားရေးလောကအထိလွှမ်းမိုးနေတဲ့ကြီးမားလှတဲ့မဟာဗျူဟာမြောက်ရှင်းနောက်မညီမှုကြီးနှစ်ခုကိုအသေးစိတ်ကြည့်ကြတာပေါ့။ဟုတ်ပြီ။အပိုင်းသိအောင်မြင်မှုရဲ့အန်ဒီပန်းတိုင်တစ်ခုရရှိသွားတာဟာတကယ်တော့ဘာလို့အင်မတန်အန်ဒီများနေရတယ်လဲဆိုတာကိုစကြည့်ကြရအောင်။အောင်မြင်ခြင်းဆိုတာကျွန်တော်တို့ထင်တယ်လို့လမ်းဆုံးပန်းတိုင်တစ်ခုမဟုတ်ပါဘူးတကယ်တော့ပြုတ်ကျလွယ်တဲ့ဂျိုးတန်းတစ်ခုပေါ်လမ်းလျှောက်နေရတယ်လို့ပါပဲခေါင်းဆောင်တယောက်ဟာအောင်မြင်မှုအတိအကျရရဲ့အချိန်လေးပါပဲ view ဟာမြောက်ကိုဖြည့်ဆည်းမိဖို့အလွယ်ဆုံးနေထားကိုရောက်သွားတတ်ပါတယ်ဒီနေရာမှာတဏိထားရမယ့်အခြေတစ်ခုကကံကောင်းခြင်းဆိုတာကံဆိုးခြင်းတက်ကိုပိုပြီးအန်ဒီများတယ်ဆိုတာပါပဲဘာလို့လဲဆိုတော့အောင်မြင်မှုရဲ့ရည်မှုဖွယ်ကောင်းမှုကလူကိုငါကတော့ဘာမှမဖြစ်နိုင်တော့ဘူးထိခိုက်ခံစရာအကြောင်းမရှိတော့ဘူးလို့ထင်ရောက်ထင်မှချစ်စေလိုပါကိုကံကောင်းထွားလာကိုကပဲတော်လုံးနေလို့ဆိုပြီးအထင်မှားတတ်ကြတယ်အချင်းနဲ့ချင်းခိုင်အရေးဖမှုကိုလုံးဝမေးသွားကြတာပေါ့ဒီလိုနဲ့အတင်ညာနဲ့ရှင်တဲ့ view ဟာတွေနေရာမှာစိတ်ခံစားမှုတွေကစားတို့ဝင်ရောက်လာပါတော့တယ်အခုအပိုင်းနေကိုဆက်သွားကြမယ်လွန်ကျူးခြင်းရဲ့စိတ်ပညာပိုင်းဆိုင်ရာရန်တရားတွေအကြောင်းပါကိုယုံကြည်မှုလုံကဲသွားတဲ့အခါစွားတွေကိုအထွင်းပိုင်းကနေဘလို့ဖျက်ဆီးပစ်လိုက်တယ်လဲဆိုတာကိုအတိအကျနားလည်ထားဖို့သိကိုရည်ကြီးပါတယ်ဒီတဆင့်ချင်းပြောကွက်ကြဆင်းလာတဲ့အဆင့်တွေကိုတေးချကြည့်အောင်ပထမဆုံးအောင်မြင်မှုကနေရလာတဲ့ပျော်ရွှင်ရည်မှုကစပါတယ်အဲ့ဒီကနေတဆင့်ဖြူဟာတွေတဲ့ငါရဲ့ညံရင်တွေ့ကပိုးထားတယ်လို့ယုံကြည်လာတယ်ပြီးတော့စိတ်ခံစားမှုအင်အားတိုက်တာတစ်ခုတည်းကြော်လွန်ပြီးလို့ဆောင်မိလာတယ်နောက်ဆုံးမှာတော့ကွန်မန်နိုင်တဲ့ရန်သူတစ်တွေကအလွယ်တကူထိုးနှံ့နိုင်တဲ့အားနည်းချက်တွေဖြစ်သွားရတာပါပဲဒါဟာမူလယမှန်ချက်တဲ့ကြော်လွန်သွားတဲ့အောင်မြင်သူတွေကြဆုံးရခြင်းရဲ့နောက်ွယ်ကစိတ်ပညာပိုင်ဆိုင်ရာအကြောင်းရင်းအစစ်မှန်ပါပဲအရှင်ဟုံဆိုတာတဏှာကြီးတစ်ခုတာဖြစ်တယ်မတစရာပါပဲစစ်မှန်တဲ့စွမ်းအားကိုပိုင်ဆိုင်ထားသူတရားဟာဒီအရှင်ဟုံကြီးကိုအားကိုးလိုက်ခြင်းကတိကျတဲ့ခွဲခြမ်းစီဖျားမှုနဲ့တတိရှိမှုတွေကိုပျောက်ဆုံးသွားစေတယ်ဆိုတာကိုကောင်းကောင်းသဘောပေါက်ထားပါတယ်။အရှင်ကိုအားကိုးမိရင်စိတ်ခံစားမှုကိုပဲဦးစားပေးမိပြီးရန်သူတို့ခံမှန်းရလွယ်ကူတဲ့သူဖြစ်သွားတတ်ပါတယ်။ဂရိတန်နာရီတဲ့က Icarus အကြောင်းအလုံးကြားဘူးကြမှာပါ။သူက view ဟာမြောက်တတိပေးချက်ကိုအပြည့်အဝကိုစားပြုနေပါတယ်။သူဟာကောင်းကင်မှာအောင်မြင်စွာပြန်တန်းနိုင်မှုကိုတည်ရမိုးသွားပြီးနေမီနဲ့နေလုံးနဲ့ဒီအမြင့်ကြီးကိုပြန်တန်းပြီးတဲ့အတွက်တောင်ပန်းတွေအေးပျော်ပြီးအောက်ကိုထိုးကျသွားခဲ့ရတယ်။ဒါကဘာကိုပြနေလဲဆိုရင်အောင်မြင်မှုရဲ့အရှင်အဝန်ကြောင့်မူလရည်မှန်းထားတဲ့ပန်းတိုင်းတဲ့လွန်ပြီးမလို့မိစေဖို့တိကျတဲ့တတိပေးချက်တစ်ခုပါပဲ။ကဲအပိုင်းတုံးကိုရောက်လာပါပြီ။ပုံသဏ္ဍာန်ရှိခြင်းရဲ့အားနည်းချက်ခိုင်မာပြီးဘလို့မှထိုးဖောက်မရနိုင်ဘူးလို့ထင်ရတဲ့စနစ်ကြီးတစ်ခုကိုတီးဆောက်ထားခြင်းကဘာကြောင့်နောက်ဆုံးမှပြိုကျပျက်စီးဖို့ကြောင့်ဖန်လာတယ်လဲဆိုတာလေ့လာကြည့်ကြပါမယ်။ဒီအချက်ကခန္ဓာကြီးတွေအခိုင်အမာတီးဆောက်ခြင်းတဲ့ကျွန်တော်တို့ရဲ့တဘာဝဗီဇကိုလုံးဝပြောင်းပြန်လန်ဖြစ်လိုက်တာပါ။ပုံသေးဟက်တနန်တစ်ခုခံမရလွယ်တဲ့အစီအစဉ်တစ်ခုဒါမှမဟုတ်တင်းကျပ်တဲ့ကာကွယ်ရေးရန်တရားတစ်ခုကိုမှရှိနေပြီဆိုတာနဲ့အဲ့ဒါကရန်သူတွေအလွယ်တကူစုတ်ကိုက်ပြီးဖျက်ဆီးပစ်နိုင်တဲ့ပင်မကြီးတစ်ခုဖြစ်လာစေပါတယ်ပြောရရင်ကိုယ့်ရဲ့အစီအစဉ်ကိုသူများမြင်သာနေခြင်းဟာကြီးမားရဲ့အားနည်းချက်ကြီးတစ်ခုဖြစ်နေလို့ပါပဲကြီးกว่าခြားချက်လေးကိုကြည့်ပါ
စစ်တူရင်စားတာဟာတဖြောင်းတည်းသွားတယ်နေရာယူမှုကိုအခြေခံနဲ့တင်းကျပ်ပြီးခံမှန်းရလိုရတဲ့ပုံစံရှိသလိုအရာလဲတိုက်စစ်စင်ပါတယ်ဒါပေမဲ့ဂိုးကစားနဲ့ကတော့ပုံသေးမရှိဘူးရေလိုစီးစင်နိုင်တဲ့ပုံစံမက်ပြီးလှုပ်ရှားမှုတိတ်မြန်ဆင်ပါတယ်ဒါကအလွယ်တကူတိုက်ခိုက်ခံရနိုင်တဲ့ပုံစံရှိခြင်းနဲ့ဗျူဟာမြောက်ပုံစံမက်ချင်းတို့ကြကကွာခြားချက်ပါပဲရေရှင်းမှာဆိုရင်အခိုင်အမာနေရာယူထားခြင်းတဲ့အမြဲပြောင်းလဲလှုပ်ရှားနိုင်မှုကသာအမြဲတမ်းအနေရရှိပါတယ် ဟုတ်ပြီအပိုင်းလေးပုံထန်နမဲ့ချင်းဆိုလဲလက်နဲ့လုံးဝပုံထန်မဲ့နေခြင်းကိုတိုက်စစ်အတွက်ရောခန်းစစ်အတွက်ပါလက်နဲ့တစ်ခုအနေနဲ့ဘလို့အသုံးပြနိုင်မလဲဆိုတာကိုကြည့်ကြရအောင် စစ်မှန်တဲ့စွမ်းအားဆိုတာပြားသားလို့အရေးအသွေးမျိုးဖြစ်ရပါမယ်ဖမ်းဆုပ်လို့လုံးဝမရဘူးအမြဲတမ်းပြောင်းလဲနေတယ်ဒါကပုံတေကာချက်အစီအစဉ်ဆွဲတတ်တဲ့ရန်သူတွေကိုဆိုရင်လုံးဝဒေါသထွက်သွားစေပါမယ်တကယ်ကိုအစွမ်းထက်တဲ့ view ဟာတစ်ခုပါပဲ ဒါဆိုရင်ပုံသဏ္ဍာန်မိတ်ချင်းရဲ့လေနဲ့တိုက်ထဲမှာဘာတွေပါဝင်နေတယ်လဲပဝင်းကျချင်းနေလိုက်ပုံပြောင်းလဲနိုင်စွမ်းပုံသေးနေရယူတာထက်လင်းညံ့တဲ့လှူရှားမှုကိုပိုတန်ပိုးထားတာကိုယ့်ရဲ့ခံစစ်နဲ့စိတ်ခံစားမှုကိုဘယ်တော့မှအပြစ်မအတိမခံတာတွေပါဝင်ပါတယ်ဒီလိုရေလိုစီးဆင်းနိုင်တဲ့အနေအထားမျိုးကိုကျင့်သုံးခြင်းအပြင်ပြူဟာရှင်တရားပါဖိမှတ်ထားခံရခြင်းနဲ့ကိုယ့်ကိုယ်ကာကွယ်နိုင်ရုံသာမကပဲပြောင်းလဲနေတဲ့ခြေနေတွေနဲ့ညီချက်ချင်းဆိုသလိုလိုက်လျော့ညီထွေတုံ့ပြန်နိုင်စွမ်းကိုပါရရှိစေပါတယ် မော်စီတုံးရဲ့စကားကုန်းရှိပါတယ်ငါတို့မင်းကိုမတိုက်ချင်တဲ့အခါမင်းငါတို့ကိုရှာမထွက်စေရဘူးဒါပေမဲ့ငါတို့တိုက်ချင်တဲ့အခါမင်းထွက်ပြေးလို့မရစေရဘူးတဲ့ဒါဟာပုံတရံမဲ့ချင်းရဲ့အမြင့်ဆုံးစိတ်ပညာလိုအပ်ချက်ကိုမီးမောင်းထုတ်ပြနေတာပါရန်သူကိုဖမ်းဆုပ်မရတဲ့အခြေအနေတွေနဲ့ရှုပ်ထွေးဝစေပြီးတကယ်အချိန်ကပ်ရောက်လာတဲ့အခါမှာတော့အကျွင့်မဲ့အာယုံဆူဆက်မှုနဲ့အတိအကျတိုက်ခိုက်နိုင်စွမ်းကိုထိန်းထားခြင်းပဲဖြစ်ပါတယ် နောက်ဆုံးပိုင်းကကစ်တဲ့အတုံးချမှုများဒီအချိန်ကာလကိုကြောလွန်တည်ရှိနေတဲ့နေရာမှာတွေဟာကျွန်တော်တို့လက်ရှိဖြစ်တိုင်းနေရတဲ့ကစ်တဲ့စီဝိုင်းနဲ့ corporate လောကကြီးကိုဘယ်လိုလွှမ်းမိုးထိန်းချုပ်နေတယ်လဲဆိုတာကိုစက်ကြည့်ကြအောင် ဒီလက်တွေ့ကပါနဲ့ပေါင်းဆက်မှုကိုတေရှာစဉ်းစားကြည့်အောင်စည်ရေးလုံရှားမှုတစ်ခုကိုရပ်တန့်ဖို့လိုအပ်တဲ့မိမိကိုယ်ကိုထိန်းချုပ်နိုင်စွမ်းဟာစီးပွားရေးလုပ်ငန်းတွေမှာဆိုရင်အကျိုးမြတ်ယူပြီးထွက်တဲ့အချိန်ဒါမှမဟုတ်လုပ်ငန်းတိုးချဲ့မှုကိုရပ်တဲ့အချိန်ကိုသိရှိခြင်းဆိုတဲ့ခေတ်သစ်အတန်အဖြစ်ပြောင်းလဲသွားပါတယ်အလားတူပဲရေလိုပုံတရံမဲ့ခြင်းဟာခေတ်သစ် corporate လောကမှာမရှိမဖြစ်လို့အပ်တဲ့အမြဲတမ်းပြောင်းလဲတုံ့ပြန်နိုင်တဲ့အကြိုင် framework တွေတိစောက်တာနဲ့ကိုယ်ပိုင်ကြင့်ခိုင်မှုတိစောက်ခြင်းဆိုပြီးလက်တွေ့အသုံးချနိုင်ပါတယ် corporate လုပ်ငန်းကြီးတစ်ခုကိုဝယ်ယူတာပဲဖြစ်ဖြစ် fuel fair ဖြစ်နေတဲ့စီးကွက်တစ်ခုကိုဖျက်တမ်းရလာပဲဖြစ်ဖြစ်အဓိကမှတ်ထားရမှာကစိတ်ခံစားမှုထက် fuel ဟာကိုအမြဲဦးစားပေးရမယ်ဆိုတာပါပဲဒီနေရာမှာနှစ်ခုကိုပေါင်းဆက်အသုံးချရမှာကိုကျွန်းနဲ့အတ္တတွေကိုစွန့်လွတ်ပြီးအချင်းနဲ့အပြည့်အဝလဲလျော်ညီထွေဖြစ်အောင်ပြောင်းလဲနိုင်စွမ်းကိုအပြည့်အဝလက်ခံဖို့လိုအပ်ပါတယ် ညီကုန်းချုပ်အနေနဲ့ကျွန်တော်တို့စဉ်းစားစရာမိခိုးလေးတစ်ခုခြံထားခဲ့ခြင်းပါနောက်ထပ်ကြီးကျယ်ခမ်းလာတဲ့အောင်မြင်မှုကြီးတစ်ခုရောက်လာတဲ့အခါအဲ့ဒါဟာတည်တံ့ခိုင်မြဲတဲ့အမွေအနှစ်တစ်ခုရဲ့အုံမြစ်ဖြစ်လာမလားဒါမှမဟုတ်ပြိုကျပျက်စီးခြင်းရဲ့အစအဦးအခိုက်အတန့်ဖြစ်သွားမလားဆိုတာပါပဲဒီမိခုံးကအတိုင်းအတာထက်လွန်ကျိုးသွားခြင်းရဲ့တကယ်အန်ဒီရဲ့နဲ့ရေလိုစီစင်းပြောင်းလဲနိုင်တဲ့ကြန့်ခိုင်မှုရဲ့မရှိမဖြစ်လိုအပ်ပုံကိုဆက်လက်တွေ့တော်စီမှာအသေးချပါပဲဒီနေ့ရဲ့လေလာတုံးတက်မှုကိုအတူတကွလိုက်ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ် ဗီဒီယိုလေးကိုအဆုံးထိစိတ်ဝင်စားနဲ့အခုလိုနားထောင်ပေးကြတဲ့သူတွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဒီနေ့ညဝေပေးခဲ့တဲ့အာနာစက်နီယာမတွေကတင်းရဲ့လုပ်ငန်းခွင်နဲ့လူမှုဘဝပတ်ဝန်းကျင်မှာအတန်တရံသူတွေမနာလိုဝန်တုံမှုတွေကြားကနေပပနက်နက်ကာကွယ်နိုင်ဖို့အတွက်အထောက်အကူတစုံတရာဖြစ်လိမ့်မယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရင် like share နဲ့အမြင်လေးတွေကို comment မှာဝင်ရောက်ဆွေးနွေးပေးခဲ့ဖို့ဖိတ်ခေါ်ချင်ပါတယ်နောက်ထပ်လည်းစိတ်ဝင်စားဖို့ကောင်းတဲ့ကမ္ဘာကျော်စာအုပ်တွေရဲ့အနှစ်သာရတွေကိုဆက်လက်တင်ဆက်ပေးသွားမှာမို့လို့ကျွန်တော်တို့ရဲ့ Wisdom Light Channel ကိုလည်း subscribe လုပ်ထားဖို့မမေ့ပါနဲ့အောင်နော်ဘဝကစားပွဲမှာအမြဲတမ်းအခြေအနေရရက်ကိုအပိုင်ချုပ်နိုင်ပြီးစိတ်အေးချမ်းသာစွာနဲ့အောင်မြင်မှုတွေစုခုနိုင်ကြပါစေအားလုံးပဲကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေဗျာ